ဒီနေ့ခရီးသွားရင်းနဲ့ဒူဝင်းဒီစားခြင်းနဲ့ဆိုပြီးတော့တန်တာနဲ့အခုအာ146မိုင်ပါဒူဝင်းဒီဝယ်ပြီးတော့အခုသူ့နည်းနည်းကြော်ပြီး149မိုင်ပါမငွေသိဒူဝင်းဒီကိုထမင်းလွတ်စားဟုတ်လားငလေးဒူဝင်းဒီကတအားကောင်းမှာတအားနံ့တယ်ရန်ကောင်းရန်နံ့တယ်ပြေမြောက်ပစတဲ့မြောက်တဲ့မြောက်တအားနံ့တယ်တအားနံ့တယ်မရဘူးအဲ့ဒါနဲ့ဉဏ်သေးလိုက်မှရမှာတော့တအားနံ့။ဟောကြပါဦးခင်ဗျ။တွန်းနေ146မှာအရန်သဘောကောင်းတယ်နော်။ချိုးတာပဲ။တအားနံ့တအားနံ့ကားမှာတအားနံ့တော့မြင်မြင်စားပြမှာ။တအားနံ့လောက်တော့စားမှာလဲ။မင်းလော။မင်းမစားတော့ဘူး။ဟုတ်လား။မင်းထက်ကြိုက်။မလေး။ဟုတ်လား။ဟုတ်ပါဘူး။ပါပါ။ဒီ146မှာနော်။ဟုတ်ကဲ့။ညာဆောင်လို့။ချိုးတာပဲစိတ်ရင်းလဲကောင်းတယ်ကမလေး။နော်။ညာ146မှာရောက်လို့ချင်းဝယ်စား။အဲ့မှာဒုနည်းကြီးတန်းလိုက်ကြီးပြများပြ။ညာဘောကောင်းလား။ကိုရ။ကောင်းပါ။ဟုတ်။ကဲ။ကျွန်တော်ကောင်းမှလမ်းဒီလေးလေးစုံ။ဒီခေါင်းနဲ့နဲ့တဲ့။အေးနန်းလုံးမြေမြတ်စားနေရလေ။နဲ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 မြေမြတ်စား။ကဲ။ခီးဆက်လိုက်အောင်မင်းငွေတရားလို့စားနေရတော့ချော့။လောက်မဲ့။ကျေးဇူးတင်ပါတယ်။ထမင်းလွတ်စားတယ်ဒွင်းသေးကို။တတာ။အေးနှုတ်ဆက်လိုက်ငလေးတတာ။တတာစားကြပါဦး။အရန်တောင်းနေနော်146မိုင်။